လေဗာဥစင်ကိုပြောင်းရတဲ့အမှန်တရားထုတ်ပြောလာတဲ့ရှာကာခုနှစ်ကြာအနစ်နာခံပေးဆက်ကစားပြီးအာဆင်နယ်ကနေလေဗာဥစင်ကိုယူရို25လမ်းနဲ့အသင်းပြောင်းခဲ့သူကဆော့ဇလန်ကိုင်းလေကစားသမားရှာကာဖြစ်ပါတယ်ရှာကာဟာအာဆင်နယ်ကိုအသင်းကောင်းဆောင်အဖြစ်တောင်းယူခဲ့ပြီးကလပ်ရဲ့လောင်းစားပင်ဖြစ်တဲ့အပြင်အာဆင်နယ်မိသားစုဝင်ပါသူဟာအာဆင်နယ်အတွက်ပြိုင်ပွဲစုံ269ပွဲကစားခဲ့ပြီး23ဂိုးသွင်းကဂိုးဖန်တီးမှု29ချိန်ပြုလုပ်ခဲ့ပါတယ်။ရှာကာကအာဆင်နယ်ကနေဘာချောင်များအသင်းပြောင်းခဲ့တယ်လဲ။တင်းတွေရဲ့အဆိုအရတော့ရှာကာရဲ့မဟေတီကလန်ဒန်မှာမပျော်ရွှင်တာကြောင့်ဂျာမန်ကိုပြန်လည်ပြောင်းရွှေ့ခဲ့တာလို့သိရပါတယ်။ကျွန်တော်ဇနီးကအင်္ဂလန်မှာမပျော်တော့ဘူးလို့ထင်ကြီးပေးမှုတွေနေရာတိုင်းမှာရှိနေပါတယ်။ဒါရီကလုံးဝမမှန်ပါဘူး။တကယ်တော့လူတယောက်အနေနဲ့စိန်ခေါ်မှုအစ်စ်တွေကိုအမြဲစိတ်ဝင်စားပါတယ်။ခုနှစ်နှစ်ကြာကစားပြီးနောက်အစ်စ်တခုအတွက်အချိန်ရောက်လာတာပါလို့ရှာကာကပြောကြခဲ့ပါတယ်။ရှာကာဟာလီယိုနီဒါလီကက်ရှ်နဲ့အကြောင်းပါပြီးတမီးလေးနှစ်ယောက်ပိုင်ဆိုင်ထားပါတယ်။အာဆင်နယ်ပလေးတွေရဲ့အချစ်တော်ဖြစ်တဲ့ရှာကာကလီဗာကူဆင်နဲ့2028အထိစာချုပ်ချုပ်ဆိုခဲ့ပါတယ်။ဒီကြတာကတော့ရှာကာဟာအာဆင်နယ်ကိုနောက်ဆုံးအချိန်အထိတစ္ဆာရှိခဲ့တဲ့ကစားသမားတစ်ယောက်ဖြစ်ခဲ့ပါတယ်။